ကျေးဇူးတော်ရှင်ဧကမဟာကမ္မထာနာစရိယဗဒ္ဒနာတံဝရမုံနယ်ဆရာတော်ဘုရားကြီး28ရက်5လ2005ခုနှစ်ည9 နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အမှတ်9အနန္တအနန္တ5ပါးကိုအာယုံပြု၍ညီညာဖြတ်ကြောကြယရဏတရားယရဏတန်ခါယရဏမိပါရှင်သမားတို့အားယောသိမြောင်းတို့လည်းစုံမွေရှိခိုးပူဇော်ဥမျောမန္လျော့ပတော်ညသောပူဇဝန္တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအပ်သောမောမတိမြဲနေသောနိဗ္ဗာန်သော၎င်းဒုက္ခခါသိချုပ်ငြိမ်းရာပြည့်သောနိဗ္ဗာန်သော၎င်း1500ခိရိတာတို့ချုပ်ရာငြိမ်းရာတင်ရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ယခုအားထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဉ္ဇဉ်သို့ကြည်စုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလည်းနိုင်ကြသည်ဖြစ်စေမူလနှစ်ဖြာတစ်ခေါက်မူလနှစ်ဖြာသစ္စာနှစ်ခုလေးခုအလွာအင်္ဂါနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားနာတယ်တဲ့တရားအထုတ်တယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထပ်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတာအာဝိဒ္ဓဝါဒတိုက်ပြီးတော့ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်ညာတပညာစောင်းမှာအောင်နဲ့တွားတဲ့ပေါ်တဲ့ခန္ဓာ၅ပါးကိုဖြစ်ဖြစ်ရှုလို့မပါလားအလေးချင်း30 40ရှုမရဘူးပေါ့အလေး30 40ပရိမျက်စိနဲ့မြင်တဲ့ခြီလက်အင်္ဂါ32ခုဓာတ်ကိုပြောတာနော်အဲ့ဒါပြင်းညက်အာယုကွကြားရတယ်
ရုပ်နှစ်ခုတိုက်မှာပေါ်တဲ့ခန္ဓာကိုသိဖို့လို့လားမျက်စိအကြည့်ရှိယူပါရောစိတ်မတိုက်ဘူးလားမြင်တဲ့စိတ်မပေါ်ဘူးလားနားကြည့်ရှိရင်အတန်မတိုက်ဘူးလားကြားသိစိတ်မပေါ်လားနားအကြည့်ရှိရင်အနတ်မတိုက်ဘူးလားနာသိစိတ်မပေါ်ဘူးလားလျှာကြည့်ရင်ချိုချေဆက်ရတာ၆ပါးရတာတဲ့မတိုက်လားစာသိစိတ်လို့ဇင်ဝဝဉ္ဉဏ်မပေါ်လားကိုအကြည့်ရှိလို့ရှိပထဝီဖတ်တတ်ပါဒေဇောဖတ်ဝါယောဖတ်တတ်ပါမတိုက်ဘူးလားထိတိစိတ်မပေါ်လားဟင်မျက်စိနာနာလျှာကိုပြင်စဒွါရငါးဌာနလို့ဟောတယ်ကြားလားတောင်းလို့စွမ်းလန်းဆရာတော်ဘုရားကြီးကငါးပေါက်မှားလို့ငါးပါးမှောက်တယ်လို့မဟောဘူးလားငါးပေါက်မှားတာလေကွယ်ငါးပေါက်မှားလို့ငါးပါးမှောက်တယ်စီစိတ်ဘမကောင်းလားကဲမျက်စိကြီးယူပါရောဆင်းတိုက်တယ်နော်ဆင်းရဝဉ္ဉဏ်မပေါ်လားအဲ့ဒါမြင်သိစိတ်လေးဟာရုပ်နှစ်ခုမတက်ခင်အေးရှိမှနေတယ်လို့လေညွှန်ကြံပြခြင်းကထိုက်ကြလားဖေဖန်နေတယ်လို့လေညွှန်ကြံပြခြင်းကထိုက်ကြလားကဲနှစ်ခုတက်တော့ပေါ်မလားလားအဲ့ဒီပေါ်လာတဲ့စိတ်လေးကိုအကောင်ထဲဟုတ်ကြလားချိန်ကြည့်တရွေသားရှိတယ်နှွေသားရှိတယ်ချိန်လို့ရရလားဒေဒီရှိတယ်နှီးဒီရဲ့ချိန်လို့ရရလားချိန်လို့မရညမြင်တဲ့စိတ်လေးသဘောအနေနဲ့မထင်ရှားဘူးလားအဲ့ဒီစိတ်ကိုမြင်အောင်ကြည့်ကွယ်စဉ်းစားဖို့မကောင်းလားတဝေညင်တဲ့မြင်သိလို့ဖြစ်ကြလားမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာအရှင်းလို့မှတ်တာလူနဲ့မြမလားတင်ညာခံစားတယ်စစ်စောနာမှတ်စားသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမေခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှမြင်သိသိဖြစ်တာနော်လူနဲ့မြမလားနာမေခန္ဓာ၄ပါးမျက်စိအကြည်ကလူဟုတ်ကြလားယူပါရောအရှင်းကလူဟုတ်ကြလားခန္ဓာဖွဲ့ကြတော့ယူပခန္ဓာမရလားနာမေခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းကမျက်စိမှာပေါ်တာနော်လူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးမြမလားခန္ဓာ၅ပါးကဲအဲ့ဒီခန္ဓာ၅ပါးကိုသိဖို့လိုတယ်ကြားရလားယုံကြည်ကြည်တဲ့အတန်လက်ခံဖို့လိုတယ်နော်ထင်ခဲ့တာကလူတွေ့တာကခန္ဓာ၅ပါးထင်တာကနဲ့တွေ့တာခန္ဓာ၅ပါးထင်တာကမြမတွေ့တာကခန္ဓာ၅ပါးအမှန်သိတော့အမှားကြောက်တယ်လို့မဟုတ်ဘူးလားတွေ့တယ်လားလူနဲ့မြမလားခန္ဓာ၅ပါးလူနဲ့မြမမတွေ့တာရှိလို့လားမရှိလို့မရှိရင်လူဆွဲနဲ့ဆွဲပြမဆွဲတာလူသိတယ်လားစဉ်းစားဖို့နော်တွေ့တဲ့တရားကလည်းအစွဲခံရလားမြင်ပြီးမပြည့်လားကြားပြီးမပြည့်လားအပြည့်ကိုသိတော့ခန္ဓာတွေ့သိရလားဒါဆွဲလို့ရရင်လားဟဲ့အနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာလို့မဟုတ်ဘူးလားအဲ့လိုစစ်စစ်ပို့လို့တယ်ကွယ်နော်သိမှပင်နေတာမသိပင်နေမှမလားကဲမြင်ဆဲလူနဲ့ဓမ္မလားခန္ဓာ၅ပါးကြားဆဲမျိုးရတိုင်းပြီလားခန္ဓာ၅ပါးခန္ဓာ၅ပါးလို့အမှန်တိဤခန္ဓာ၅ပါးတရားအပေါ်မှလူနဲ့ဓမ္မတ္တဝါလို့အမှန်မှအတိမှအယူဆမှားတယ်မပြောက်လားအမှန်တိတော့အမှားမပြောက်လားအမှားပြောက်တယ်နော်အမှားပြောက်သက္ကာတိထဲမပြုတ်လားမြင်ပြီးရမပြည့်လားကြားပြီးမပြည့်လားအပြည့်ကိုသိတော့ခိုင်တယ်မြဲတယ်လို့ပြောအောင်မလားခိုင်တယ်မြဲတယ်ယူတဲ့တတ္တရာတိထဲမပြုတ်လားနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ပြောမလားအစားထိုးတာသိတော့ဘဝပြည့်ယူတဲ့ဥစ္စေရအယူမပြုတ်လားခန္ဓာ၅ပါးခန္ဓာ၅ပါးအမှန်တိတေက္ကာတိပြုတ်တယ်နော်တတ္တရာတိဥစ္စာတိတေက္ကာတိပြောသောတာပန်ကွယ်သောတာပန်ဖြစ်ချမ်းသာစုကိုရပြီဘလောက်ထိချမ်းသာတယ်လဲစစ်စစ်ဖို့မကောင်းလားအမေရိကန်တိုင်းပြည်မှာရှိတဲ့ရွှေငွေကြောက်သံပရမများဆိုင်သမတပြည်လုံးရှိတဲ့ပစ္စည်းနဲ့တမိတ်ဖို့ရတဲ့အသိဉာဏ်နဲ့လှည့်နေပါမလားတပြည်လုံးရှိတဲ့ပစ္စည်းကမအိုအောင်တက်နေရလားမနာအောင်တက်နေရလားမသိအောင်တက်နေရလားအိုနာသိမလွဲ့ဘူးတမိတ်ဖို့ရတဲ့အသိဉာဏ်ကအပေကလွဲ့ရမနေလားဟဲ့
စေပြီးတော့ကြိုးစားတော်တပန်းကတရားကအနာကနာယံကိစ္စမပြီးနိုင်ဘူးလားဟိအဲ့လိုစိတ်သိပုံမကောင်းလားအဲ့ဒီအတိညာကဖို့တန်တာနော်ဒါကြောင့်တော့တမစ်တဖို့ရဖို့အင်မတန်ကျေးဇူးကြီးမှဧကမပန္တိတမောဆံတော်ဘုရားကြီးကတရားသိဖို့နံပါတ်1စာဝတ်နိစ္စဖို့နံပါတ်2လို့ခဏခဏတတိမပေးလားတရားသိဖို့အရေးကြီးတယ်ကြားရလားစဉ်းစားအဲ့ဒါကြောင့်မလို့ຢာကဒေါသမောဟစိတ်တွေဘယ်မှာဖြစ်တာလဲလဲလာဖို့မကောင်းလားခန္ဓာကိုသိလို့ဖြစ်တာလားမသိလို့ဖြစ်တာလားအဲ့ဒီခန္ဓာပေါ်မှာပုဂ္ဂိုလ်သက်တော်နှလုံးသွင်းမှာမှားလားတကယ်အငြင်းခံအရှုခံကလူလားခန္ဓာ၅ပါးစဉ်းစားနော်ချုံးလိုက်နိုင်နေရုပ်ပေါ့ဖြစ်နေခန္ဓာ၅ပါးကြားရလားအာနိမိတ်တအနိစ္စတော့မဟုတ်ဘူးလားတောင်ပြစ္ဆုတ်ပဏိစ္စရောရမအာနိမိတ်တင်းစာပါဝိဟိတဲ့မြင်စေခန္ဓာကြားစေခန္ဓာကိုဖြစ်ဖြစ်ရှုလို့မဟုတ်ဘူးလားဟဲ့အဲ့ဒါလုံရဲ့ချစ်တွေကွနော်အဲ့ဒီပေါ်မှာထာလူပစားဖြင့်တင်စားပြီးတော့သမှုရိသစ္စာအဖြစ်လူအစားသာနဲ့အစားသာပြမအစားသာတိရိစ္ဆာန်အစားသာပြိတ္တာအတုရကအစားသာလို့မသမုတ်ကြဘူးလားမခေါ်ကြဘူးလားအဲ့ဒါသမုတ်ရှိအခေါ်ရှိမသမုတ်လည်းရှိသမုတ်လည်းရှိရခန္ဓာ၅ပါးဘယ်ပုံဘယ်နည်းရှိတာလဲအနိစ္စအနေနဲ့ရှိတယ်ဒုက္ခအနေနဲ့ရှိတယ်အနတ္တအနေနဲ့ရှိတယ်ကြားရလားအဲ့လိုစိတ်သိပုံမကောင်းလားဒါအနိစ္စဒုက္ခအနတ္တဆိုတာအနှစ်သာရရှိမရှိချမ်းသာတဲ့တရားလားရှင်းတဲ့တရားလားသူခန္ဓာရတယ်ပေါ့နေ့စဉ်နဲ့တော့ရှင်းတဲ့တရားနဲ့နေရတာပေါ့ရှင်းနေလို့သိနောက်တစ်ပန်တဲ့ခန္ဓာမျိုးရချင်သေးရလားလက်ရှိခန္ဓာမတွေ့တာနောင်ခန္ဓာမတောင်းတာဘူးပေါ့ကွကြားရလားအမှန်သိတော့အမှားမပြောက်လားအဲ့ဒါလွန်ချစ်တယ်နော်သိမှပင်နေတာမသိပင်နေပါမလားခန္ဓာသိဖို့လိုတယ်သစ္စာသိဖို့လိုတယ်ပရိစ္ဆသုတ်ပဲအကြောင်းကျိုးသိဖို့လိုတယ်မရသေးတဲ့ပုဂ္ဂိုလ်ရလျောရပြီးသားပုဂ္ဂိုလ်လေးသစ္စာပြီးအောင်စာအုပ်ကိုကြည်လို့ခန္ဓာဖွဲ့မှန်လေးအတန်တိတ်နေပြီစေခု
6 dwara khana phwe ji do lu asaza ne asaza brahma asaza triksan asaza pitta aturike asazaတွေ့တယ်လားခန္ဓာ5ပါးတွေ့တယ်လူနဲ့ဇမတ္တဝါမတွေ့တာရှိလို့လားမရှိလို့မရှိရင်လူဆွဲနဲ့ဆွဲဇမဆွဲဆွဲတယ်လူသိတယ်နော်ကောင်းကင်တေချာမော့ကြည့်ပြားဆွဲတာမြင်မိရဲ့လားကောင်းကင်မော့ကြည့်ပြားဆွဲတာမြင်မိရဲ့လားဘာဖြစ်လို့မမြင်တာလဲဆွဲရမရှိလို့ဆွဲရရှိတယ်လားဆွဲရမရှိလို့အခုလည်းတွေ့တာကလူနဲ့ဇမလားခန္ဓာ5ပါးခန္ဓာတွေ့တာကလူ
လူမတွေ့တာရှိလို့လားမရှိလို့လားမရှိဘလို့ဆွဲမလဲရှိတဲ့တရားခန္ဓာ၅ပါးနော်ဘယ်ပုံဘယ်နည်းရှိလာလဲစိတ်သိပုံမကောင်းလားယူပဲ့ခန္ဓာဖယ်သဘောရှိတယ်လေဟောက်ပြန်ဖြစ်ရှိတဲ့သဘောအစုဖြစ်ပြမှုဝေဒနိခန္ဓာဖယ်သဘောရှိတယ်လေသိညက်ခန္ဓာဖယ်သဘောရှိတယ်လားသင်္ခါရခန္ဓာဖယ်သဘောရှိတယ်လားဝိညာဉ်နဲ့ခန္ဓာဖယ်သဘောရှိတယ်လားဒီခန္ဓာ၅ပါးကမြင်ပြီးရင်ပြည့်ကြားပြီးရင်ပြည့်နားပြီးရင်ပြည့်စားပြီးရင်ပြည့်တီးပြီးရင်ပြည့်သိပြီးရင်ပြည့်ဆိုတော့ခန္ဓာ၅ပါးတွေ့တယ်လားမရှိတာတွေ့မရှိရင်ဘယ်လိုဆွဲမှာလဲလူနဲ့ဇမတ္တဝါကအစကတည်းကမရှိဆွဲကြလို့သိရလားရှိတဲ့ခန္ဓာကဖြစ်ပြီးတော့မပြည့်လားအဆွဲခံရလားသူတို့ဆိုတဲ့ကာတိတမပြုတ်လားဟေ့အဲ့ဒါလွန်ရဲ့ချက်ဒီခန္ဓာဖွဲ့ခန္ဓာတဲ့ကာတိတချုပ်တာကြားလားအဲ့ဒီခန္ဓာသိအောင်လို့ခန္ဓာဖွဲ့ခိုင်းရတယ်6တော်ရမှာတဲ့6တော်ရမှာမတော်တရောလူမြတ်မြင်ပြက်ကပ်အောင်အကုသို့ဖြစ်လာအောင်မတော်တော်ကြီးပြမယ်အဲ့ဒါဒီတရားကိုမလစ်လာဖို့ဆိုရင်စိတ်မဆိုးဘူးလားဆိုးမလားငါ့ကိုမလေးမခန့်သူတို့ပြောရမှာပြမလားအသေးပြည့်ရှိခွဲနဲ့တရားဆွဲမယ်မလာပြီဘူးလားဒါအကုသိုလ်လားအကုသိုလ်အကြောက်စရာကောင်းပါလားအဲ့ဒီအကုသိုလ်တရားတွေဘယ်ပေါ်မှာဖြစ်လာလဲစိတ်ပေါ်မှာကောင်းလားစဉ်းစားနော်ဒါမျက်စိနဲ့ဆိုင်ရာမြတ်စွာဘုရားကအစေယူပိခန္ဓာလို့မောဘူးလားအဲ့ဒီအစေယူပိခန္ဓာကချောင်းတက်မြစ်တက်မရရေမြုပ်ကြီးကဲ့သို့မောဘူးလားအနှစ်သာရရှိမရှိမရှိရင်အဲ့ဒီအစေယူပိခန္ဓာလို့ယူပိခန္ဓာကိုသိတဲ့ပုဂ္ဂိုလ်ဟာသူ့ပေါ်မှာမြင်ပြင်းကတ်တာတွေပါသေးရဲ့လားမြည်စစ်နီးတာတွေကပါသေးရဲ့လားအမှန်မြင်တော့အမှားမကြောက်လားအဲ့လိုစိတ်သေးပေါ်မှာကောင်းလားအဲ့ဒီအစဉ်ရုပ်နှစ်ခုတိုက်တိုင်းတိုက်တဲ့ဆရာဝိညာဉ်ကမှပေါ်လာတဝိညာဉ်ထဲမြင်သိလို့ဖြစ်တယ်လားမဖြစ်သူတဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအစဉ်လို့ခံစားတာလူလားဝေဒနာနက်လားဝေဒနာယမလားဝေဒနာအစဉ်မှတ်တာလူနဲ့ယမလားတင်ညာခံစားနေစိတ်ဆိုတာမှတ်တာသူငါလားစေရနာဝေဒနာတင်ညာစေရနာ၃ခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှမြင်သိသိဖြစ်တာနော်လူနဲ့ဇမလားနာမခန္ဓာ၄ပါးမျက်စိအကြည်ကလူဟုတ်ကဲ့လားယူပါယောဆင်းကလူဟုတ်ကဲ့လားခန္ဓာဖွဲ့ကြတော့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းထင်တာကလူတွေ့တာကခန္ဓာ၅ပါးထင်တာကနဲ့တွေ့တာကခန္ဓာ၅ပါးထင်တာကပြန်မှတွေ့တာခန္ဓာ၅ပါးတဲ့တွေ့တာကအမှန်မရဘူးလားအမှန်သိတော့အမှားမပြောက်လားအဲ့ဒါယုံကြည်မှုလိုတယ်ကြားလားယုံကြည်တဲ့ကာတိတိပြုတ်ပြီအဲ့ဒါလွန်ရဲ့ချက်တည်းအဲ့ဒါမျက်စိနဲ့ပတ်တယ်မတော်တော်မြင်တဲ့ခန္ဓာဖွဲ့ရရင်နားနဲ့ပတ်တယ်ကလည်းဟဲ့သခိုးမသားဟဲ့သခိုးမသားလို့အပြောခိုင်းတဲ့လူဟာတရားကိုမလေ့လာဘူးဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်မလားစိတ်ဆိုးမလားစိတ်ဆိုးတယ်ဒါစိတ်ဆိုးတာကုသိုလ်လားအကုသိုလ်အဲ့ဒီအကုသိုလ်တရားတွေဖေရှိကဝင်လာလဲစိတ်ပေါ်မှာကောင်းလားကြားရင်တတိလို့မဟုတ်ဘူးလားတတိပြုတဲ့ခါကျတော့လူလားအတန်လားအတန်လို့ကြားတဲ့ချင်းလူကတွေ့ရလားလူမတွေ့သခိုးမှသားကတွေ့ရလားတွေ့တာကအတန်နော်ကြားသိစိတ်လေးကအတန်လို့ကြားသိစိတ်လေးကနံတရားမရလားအတန်ကယုတ်တရားမရလားနဲုံနှစ်ပါးတဲ့သခိုးမှသားလားနဲ့နေရောနဲုံဆိုတော့နှလုံးသွင်းမမှန်ဘူးလားသခိုးမှသားနှလုံးသွင်းမှားလားနော်နှလုံးသွင်းမှားလို့ဒေါသစိတ်ဖြစ်တာပေါ့အဲ့လိုစိတ်ဖြစ်ဖို့မကောင်းလားဒါကြောင့်ကြားတာကိုတင်ညာဖုံးတယ်တင်ညာကိုတင်ညာရှင်းမှတင်ညာပြေးမယ်ကြားတာကအတန်ကိုကြားတာနော်တင်ညာကသခိုးမှသားတဲ့နှလုံးသွင်းမှားမနေဘူးလားဒါတင်ညာကိုတင်ညာရှင်းမှတင်ညာပြေးမယ်အတန်လို့ကြားသိရင်လူကတွေ့သေးရဲ့လားသခိုးမှသားကတွေ့သေးရဲ့လားတွေ့တာကသခိုးမှသားလားအတန်လားအတန်ကကြားသိစိတ်လေးကနံတရားအတန်ကယုတ်တာနဲနှစ်ပါးပေါ့ကဲနံယုတ်ကိုမြင်တဲ့အခါလူကတွေ့ရလားတခုမှသားကတွေ့ရလားဒေါသဖြစ်သေးရလားအဲ့လိုစိတ်ပေါ်မကောင်းလားဖြ
ဖြစ်နေခန္ဓာ၅ပါးချိုးလိုက်နိုင်နေရုပ်ကြလားအဲ့ဒါ6တော်ရမှာကာကွယ်တဲ့ဤတွေနော်အဲ့လိုစိတ်ပေါ်မကောင်းဘူးလားအဲ့ဒါခါပြင်ပြီးတော့နှုံးသွင်းမှားတာနဲ့မှန်တာသစ္စာဖွဲ့ကြည့်စာကိုကြည့်ရမှားတာလည်းသိအောင်မှန်တာလည်းသိအောင်သစ္စာဖွဲ့သစ္စာ၄ပါးတိမှသောတာပန်သစ္စာ၄ပါးတိမှသရဂသစ္စာ၄ပါးတိမှအနာဂံသစ္စာ၄ပါးတိမှယန္တာနော်သစ္စာ၄ပါးကိုမသိသောတာပန်ဖြစ်ပါမလားသောတာပန်မဖြစ်ဘုရားယန္တာဖြစ်ပါမလားသောတာပန်ကစတယ်ကြားသစ္စာ၄ပါးကိုမသိလားခန္ဓာ၅ပါးကိုမသိလားခန္ဓာ၅ပါးတပါးပါးပေါ်မှာလူနဲ့ဇမတက်တော်နှလုံးသွင်းမှားတာနှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲမရရမနေဘူးလို့စွဲလန်းတာအဝိဇ္ဇတနာဥပါဒံဤသုံးခုသစ္စာဖွဲ့တော့ဘာသစ္စာလဲလူလားသမုဒယသစ္စာနတ်လားသမုဒယသစ္စာဗြဟ္မာလားသမုဒယသစ္စာသားတွေသမီးတွေလားသမုဒယသစ္စာဘလောက်များထင်ရှားတယ်လေနော်သမုဒယသစ္စာကအမှန်တိတာသူငါလားမက်ကသစ္စာသမုဒယအကြောင်းရှိသမျှအကျိုးခန္ဓာမရဘူးလားခန္ဓာရတဲ့ပုဂ္ဂိုလ်ကုသိုလ်အိုနာတင်လွတ်ခဲ့တာဟာသစ္စာလဲတောင်1ကသမုဒယ2ကဒုက္ခ3ကသမုဒယ4ကဒုက္ခလို့မောဘူးလားအဲ့ဒါသစ္စာ2ပါးနဲ့လာခဲ့တာကာဘာနဲ့အမျှနော်မေကနိရောဓပါကိုမပါဘူးကွယ်သမုဒယတို့ကသစ္စာ2ပါးနဲ့လာတာသစ္စာ4ပါးဖျားပွင့်မှာကြားရတာဘယ်မှမပွင့်ကြားပါမလားအဲ့ဒါလူရဲ့အချက်ကြီးကွယ်နော်အဲ့ဒါကြောင့်လို့မြင်တာကိုတင်ညာပုံနဲ့တင်ညာတင်ညာရှင်းမှာတင်ညာကိမယ်မြင်တာကအရှင်းတက်ကိုမြင်တာတင်ညာကမင်းသမီးတင်ညာကမင်းသားမြင်တဲ့အခါလောဘကိလေသာတွေမဖြစ်ဘူးလားအဲ့ဒါအလိုမကြတော့ဒေါသကိလေသာလည်းမဖြစ်လားအလိုကြတော့လောဘကိလေသာနော်
အဲ့ဒီလောဘကိလေသာဆိုတဲ့တရားဟာအရှိယူပက္ခဏာမှာဖြစ်တာလားမင်းသမီးကိုမြင်လို့ဖြစ်တာလားမင်းသမီးကိုဖြစ်ပါဗျာတကယ်အမြင်ခံအရှုခံကမင်းသမီးလားအရှိယူပက္ခဏာအရှိယူပက္ခဏာကိုမင်းသမီးလို့တစ်လုံးသွင်းမှားတာကိုကွယ်မမှားဘူးလားဟဲ့ဒါကြောင့်အရှိယူပက္ခဏာမင်းသမီးအနေနဲ့လိုချင်မှုနှစ်သို့ဆွဲလန်းမှုကလောဘတဏှာသမုဒယသစ္စာလို့ပြောမလားဒါနှုံးသွင်းမှားတာကွယ်နော်လောဘတာသမုဒယသစ္စာကြားရလားအဲ့လိုစီသိဖို့မကောင်းလားသမုဒိသစ္စာအကြောင်းရှိတာအကျိုးခန္ဓာမရလားခန္ဓာရတဲ့ပုဂ္ဂိုလ်ကိုယ်သွင်းအိုနာတည်လွတ်ကြလားအာသစ္စာလေသမုဒယကြောင့်ဒုက္ခလို့မောဘူးလားအရှိပက္ခဏာတရားဤဖြစ်ခြင်းကဒုက္ခသစ္စာဒုက္ခသစ္စာလို့ပိုင်းခြားသိတာကတာမာတိတဲ့မေကသစ္စာသမုဒယသစ္စာသိတာနဲ့နောက်ခန္ဓာမလားတော့နိရောဓသစ္စာသစ္စာလေးပါးတစိုးနှလုံးသွင်းမှားလားမပါလားမှန်တာကမပါလားအဲ့တော့ပေသစ္စာနဲ့ပိုင်သစ္စာတဲ့မှားတာကသမုဒယဒုက္ခနော်မှန်တာကမေကနိရောဓလက်ခံသိပ္ပံမေကနိရောဓပယ်ရမှာသမုဒယဒုက္ခအဲ့လိုစိသိပေါ်မကောင်းလားဒါသစ္စာသိမှပယ်နေတာကြားရလားစိသိပေါ်မကောင်းဘူးလားဒါကြောင့်တော့နှုံးသွင်းမှားတယ်နဲ့မှန်တယ်တရားရှင်းထားပြီးသားကိုလေးကျင့်ဖို့လာလို့တယ်နော်သူ့လူအဖြေတယ်မှာပါဘူးလားဒါလဲတဲ့နေရာရောက်ကိုလေးကျင့်ဖို့လို့လေဒါတော့နှလုံးသွင်းမှာတော့30တုံးကမထွက်နိုင်တာပေါ့မကြသူကြာဘူးထမယ်တဲ့တထေတပိမေဖရာဆိုတဲ့ကြာဘူးကြမှာပေါ့နော်ရှေ့ထိကြော်ကာကြီးကမောင်နှမ2ယောက်ရှိတယ်မိဘ2ပါး4ယောက်တထေတို့မြည်ဒီမှာကျွမ်းနေမွေးထားတယ်ကျွမ်းကကိုရာသာတဲ့အဲ့တော့ကိုရာသာအမြဲတမ်းခိုင်းစေရတယ်ရှေ့ဆရာတော်တောင်တော်ကဘလို့ဥမာပြလို့ဟောတယ်လေအိုးချင်းထားတော့အိုးချင်းထိကျိုးချင်းထားတော့ကျိုးချင်းညီမြေဖယ်များတော့သမုဒိယတွေကဖြည့်ပြီးတော့မေတ္တာတွေကဝင်ပြီးတော့မှချစ်တာဗောအဲ့ဒီကတထေတို့မြည်ဒီမှာကျွမ်းနေပြီးရှင်ပါမလားပြီးဘူးကြကြားရလားအဲ့တော့မေဖရာကကိုရာတကိုမြောင်းမြန်ခိုးသွားတော့တာဟေ့ခိုးသွားတော့တာခွဲကြားရလားအဲ့ဒါနဲ့9နှစ်ကျော်ကြာသွားတယ်သားလေး2ယောက်ရလာခဲ့တာဗောသားလေး2ယောက်အဲ့တော့ဆိုမိပါတယ်စိတ်ဆိုးပြေတော့ပြီကိုတဲပြီကိုဌာနကိုပြန်မယ်မိဘကလည်းသမီးလေးတယောက်သားလေးတယောက်ဆိုတော့တခါလေအင်မတန်ချစ်တယ်မိဘဘလောက်ထိချစ်တယ်လဲတဲ့အရွယ်ရောက်လို့အိမ်ထောင်တာပြည့်သွားတယ်နဲ့နာအောင်နှုတ်နေတခါမှမပြောဘူးတဲ့လေးနေရက်ကိုဒုံးနေရက်ကိုဝေးသေးရဲ့နော်နှုတ်နေတော့နေတာမပြောဘူးကြားလားလေးဘွားပေါ်မှာတင်ထားတယ်ပရမယကဲ့သို့ဖူးပုတ်ထားတာသမီးကိုကြားအဲ့တော့ချစ်တာအဲ့တော့စိတ်ဆိုးပြေတော့ပြန်လာခဲ့တာဗောသူ့မျိုးကိုရောက်ခါနီးမှာနေဝခါနီးလေကြီးကတိုက်မိုးကြီးကပြင်းထန်သာရွာငလျင်ကလှိုးမိုးလင်းလို့ပြက်ပြီးတော့မိုးဆင်းသွားတဲ့အခါမှာချင်းလို့ကိုဒါသကထိရှာလာမိမွေးတော့မိလုံးမယ်ငွေကိုထင်းမဲ့တော့သွားမွေကောက်လို့တည်တော့တာကြားလားကိုဒါကတင်းညိုပြီးတော့ပြန်လာခဲ့ရတယ်သား2ယောက်နဲ့ချောင်းလေးတစ်ခုကချားတော့ရေကရင်ဖက်ခါသားရင်ဖက်2ယောက်ဆိုတော့မနိုင်ဘူးသားကြီးတစ်ဖက်ကမ်းမှာဒါညီလေးကိုသွားဖို့မယ်တော့ညီလေးကိုသွားဖို့တယ်ပိုးလို့ဟိုဘက်ကရောက်ပြီးခါမှာသားကြီးကအကြိုလာတဲ့ခါမှာရေတဝက်လောက်ရေလည်းလောက်ရောက်တဲ့အခါစွမ်းကသုတ်သွားတော့တာကွယ်စွမ်းလို့တော့ကချီမြောက်လက်မြောက်မမြောက်ဘူးလား6တာကိုသားကြီးကသူ့ခေါ်တယ်ဆိုတော့ဆင်းလာရေမျောလို့သေးဟောကစွမ်းတုတ်လို့သေးကိုရသမွေကောက်လို့3လောင်းစိတ်ကနည်းနည်းနောက်လာပြီစိတ်ကနောက်ကြည့်ဖြစ်လာပြီအဲ့ဒါနဲ့ရောက်တော့လမ်းမှာဥပဒကနဲ့တွေ့ဟောကမိခိုးတွေကဘာဖြစ်တာလဲလို့မမေ့ရဘူးလားမနေ့ကနေဝင်မုတ်ချုံမှာငလျင်ကလှုပ်လေကြီးကတက်မိုးကြီးကရွာတာသာနေမသိလားသိတယ်သာဘာဖြစ်တယ်လဲနင့်ဖေရဲ့တက်တွေပြိုလို့နင့်ဖေလည်းသေးပြီနင့်မေလည်းသေးပြီနင့်ကိုလည်းသေးပြီ3လောင်းတဲ့ဖက်ကသားညောင်းနဲ့ကိုရာသား3လောင်း6လောင်းတွေ့လည်းယူသွားတော့တာအဝက်ကဲ့မှန်းမသိအဝက်မဝက်နေတော့ဘူးဝက်လေစလစ်
wet my palm. A mem the some the tea the me. You was it get a lele in Nirodabo. Totally you dollar. You don't have you run a maple mongona. Tadi or tau sweat at the Mudia, Lindy or Lin sweat the Mudia, Miba sweat at the Mudia. The Mudia is Doka, Mohobuna. The Mudia Doka. Elan, the need and yes, I have economia giga. That is your swing on Nian when you go Piangiletta. Nips and blue chair pane. Mayflower with 1 minute. Shami ye, you Pia Pona, and do this I live at the other holiday. A corner lay on pop with a man and Punayam. Eddie near Jama. They are men that you sing Jim by the Yaman Center, break that they are being heavy. Lama Uba the Garnet, hey, a Yuma. Hey, a Yuma, Mayflower. Meow people let you down. Man that you mean, particularly. Yes, I appear dear Homa, my dear to St. Jimama. Eddie to Tiana, Uba the garment, Mabula. Payat and Tiat and Yellow Hall. A moody, a Yudi, Piop, 2 sets of Gorda. Tiana break that the Yoka, and now Ludiga, a work of my bottle of Lemakamu, Mowen and Mowen, Niano. Neither yes, I appear more children. Mayfra mean. Chit me, Mayfra. Mafia near about the young lack eh. Edgar Blue, I'm a Neo. When like a Uba the Gadoka, a mere Madolo. You come on Pong Harden, so you trap you to pay eh? As a carpet, you Diana, eh, Jana. Eddie Camia subject would have hit. Chit me, Mebra. Neo here, a mere name, below in your pila can I lay ha. They are dearable, made as you mere. Error, Lindy, I am a shawbula. Tadi, I am a shawbula. Miva, dear, I am a shawbula. A cold dear, I am a shawbula. Either more feminine boo. Lingo data, money to the politicians and Kella. Don't need yet for my bonnet. No need don't need on the Kavam Joe food. Either of two check there. We be the more feminine boo, the Jana. Tani the island, not and Bolidi, the Tidi Dada lady, more feminine food acquire. Jana, a cold year that do take a check that pay me a one check. Live over the entire Padamiacato, Motara. Either more feminine and good. Name a deal or a theme, Penamati Peshim Lepia, O Lejon Godira, Miba John the Dila, or Tajon the Dila, Pemati Peshiva Mele. Name down the Sudi Pienida. Name down the Subienida. A teacher you Piaga takes on order. Urumokra, Pia Leteka, 3 on the Miateka, the Mia Choya. Nena on look at it, do they? Neighbor Maya Bija, 2 Niemama, Tira Nichene. Sudona. As a piasu to Buena Madrid, no? Cox and Gona Catapa. All my Yesa Piata Najama, Ede Waka, 2 Sudoma Piro, Mirora, Yajala. Senabo Magona. Ero Piemira Dixon Chiroka. Lingura Dala, Damian. Miba Nabala, Damian. Okojila, Damiana. Daniel La Damiana. Damiano, Gwe. Senabo Magona. Who let go bound to sit and get a drumia maybe? Jala, hey, Senta, oh, go back a little teacher, oh, Senta, no? The Miadi, the Miadi, Nene Baba, and go yet, Maduagula. Yet, Duanya, Dole. Three the Kataka, Podira, Wajal. Aaron and Piachi, Oromia Giga, Kananga Tema, you bet Kanama Pabula. You big hand at this stage of Patri that, Abo that, Gizo that, Wayo that, Patri, Mad at the ball, Pure at the ball, Abo, Poesy at the ball, you see at the ball, Gizo, put at the ball, eat at the ball, Wayo, talk and at one looks at the ball. Uda Dana that Gileba. Daniel La that Gileba. Miba Nabala that Gileba. Akoji La that Gileba. That Gileba to it, no? That you live as in that live am Shibula. Wana Gana Yata Oza. Wana Muslims, Wana Ascenda, Gana Ananda, Chochin Sang by Yata Toba Yata de Kana Godin, Gidana Oza there, Mobula. Then I live with that year, live upon it, that's Bamayala.
ကိုဓာတလားတဲ့ရှိပါသားညောက်လားတဲ့ရှိပါမိဘနှစ်ပါးလားတဲ့ရှိပါအကိုကြီးလားတဲ့ရှိပါတဲ့ရှိပါအချင်းချင်းထိတဲ့ကအတန်မပေါ်လားနှစ်ခုထိတဲ့ကမပေါ်ဘူးလားနဝကလက်ကိုခုတော့ယောလို့မဟုတ်ဘူးလားအဲ့ဒါခန္ဓာဖို့ယူပိခန္ဓာမရလားကိုဓာတလားယူပိခန္ဓာသားညောက်လားယူပိခန္ဓာအကိုကြီးလားယူပိခန္ဓာမိဘနှစ်ပါးလားယူပိခန္ဓာယုတ်နှစ်ခုတိုက်တိုင်းဆရာဝဉ္ဉံမပေါ်လားဆရာဝဉ္ဉံတဝေဉ္ဉံထက်ပေါ်လို့ဖြစ်ကြလားသူနဲ့သာသာတတ်ဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားနာမခန္ဓာ၄ပါးအဲ့ဒီနာမခန္ဓာ၄ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာနာမခန္ဓာ၄ပါးအကြောင်းရှာကြတော့ယုတ်နှစ်ခုပေါ့ယုတ်နှစ်ခုကအကြောင်းရှာကြတော့ကံစိတ်ဥဒုအာဟာရမဟုတ်ဘူးလားကံကြောင့်ဖြစ်တဲ့ယုတ်ဥရောဖြစ်ကြောင့်အာဟာရဖြစ်စိတ်ကြောင့်ဖြစ်တဲ့ယုတ်နှစ်ခုအကြောင်းရှာရကံစိတ်ဥဒုအာဟာရနာမခန္ဓာ၄ပါးအကြောင်းရှာကြတော့ယုတ်နှစ်ခုအဲ့လိုစိတ်သိဖို့မကောင်းလားအကြောင်းအကျိုးသိဖို့မလိုလားအကျိုးတွေကသိတော့ဒိဋ္ဌိမပြုတ်လားအကြောင်းတွေကသိတော့ဝိသိကိစ္စမချုံလားအကြောင်းအကျိုးသိတော့ဒိဋ္ဌိဝိသိကိစ္စမပြုတ်လားအတိနေပြုတ်စုလသောတာပန်အပွားနဲ့အပယ်နဲ့ကြောင့်မသောတာပန်လို့မဟုတ်ဘူးလားအဲ့လိုမြတ်စွာဘုရားကဟောတယ်နော်အဲ့ဒီဟောလို့ပြီးတဲ့ခါကျတော့ခြေသမီးမေဗရာဟဲ့အယူမအဲ့လိုဟောတာငါဘုရားပေးတာဝိဇ္ဇာဆိုတဲ့မြင့်မှန်နဲ့တက်ပြီးတော့ကြည့်လိုက်စမ်းဝိဇ္ဇာမြင့်မှန်တက်ကြည့်တော့ကိုယ်ဓာတ်ကိုမြင်တာလားအရှင်းကိုမြင်တာသားနှစ်ယောက်ကိုမြင်တာလားအရှင်းကိုမြင်တာမိဘနှစ်ပါးကိုမြင်တာလားအရှင်းကိုမြင်တာအကိုကြီးကိုမြင်တာလားအရှင်းကိုမြင်တာကိုယ်ဓာတ်ထင်တော့ဘုရားပေးတဲ့ဉာဏ်လေးနဲ့ပုတ်ကြည့်တီးကြည့်အဲ့လိုပုတ်ကြည့်တီးကြည့်တဲ့ကကိုယ်ဓာတ်တွေ့မလားအတန်လားသားနှစ်ယောက်လားအတန်လားမိဘနှစ်ပါးလားအတန်လားအကိုကြီးလားအတန်လားကဲမေဖရာချစ်ပြီးမေဖရာကိုယ်ဓာတ်ထင်လို့တေးရှားကြနန်းကြည့်တယ်နန်းကြည့်တဲ့ကိုယ်ဓာတ်တွေ့မလားအနံ့တွေ့မလားသားနှစ်ယောက်တွေ့မလားအနံ့တွေ့မလားမိဘတစ်ပါးတွေ့မလားအနံ့တွေ့မလားအကိုကြီးတွေ့မလားအနံ့တွေ့မလားကိုယ်ဓာတ်ထင်လို့ရှာလေးနဲ့ရေးကြည့်တယ်မခံရဘူးလားငန်ပြမတွေ့လားကိုယ်ဓာတ်လားရတာတဲ့သားနှစ်ယောက်လားရတာတဲ့မိဘနှစ်ပါးလားရတာတဲ့အကိုကြီးလားရတာတဲ့ငန်ပြရတာတဲ့ပေါ့ကဲသူထင်တာတွေတွေ့သေးရဲ့လားဆံပြားကချီပြကဆံပြားအလူလုံးဘဒုလုံးကိုယ်ဓာတ်ထေလို့ဘုရားပေးတဲ့ဉာဏ်လေးနဲ့ကံစမ်းကြည့်ပူနွေးလို့မတွေ့လားကိုယ်ဓာတ်လားတည်စောတဲ့တနည်းအားဖြင့်အေးတာမတွေ့လားကိုယ်ဓာတ်လားတည်စောတဲ့ပူရာဩနတည်စောအေးတာတိတတည်စောဘောကိုယ်ဓာတ်လားတည်စောတဲ့သားနှစ်ယောက်လားတည်စောတဲ့မိဘနှစ်ပါးလားတည်စောတဲ့အကိုကြီးလားတည်စောတဲ့ပူတယ်အေးတယ်လို့သိတာသူငါလားကာယဝိညာဉ်တဝိညာဉ်တဲ့ထိလို့သိလို့ဖြစ်ကြလားမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါလားပူတယ်အေးတယ်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဝေဒနာပဲတွေ့တယ်နော်ပူတယ်အေးတယ်လို့မှတ်တာလူနဲ့မြမလားတင်ညာခံစားနေအောင်ဆက်စောတာမှတ်နေအောင်ဆက်သူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှထိတိသိဖြစ်တာကိုယ်ဓာတ်လားနာမခန္ဓာ၄ပါးသားညောင်လားနာမခန္ဓာ၄ပါးမိဘနှစ်ပါးလားနာမခန္ဓာ၄ပါးအကိုကြီးလားနာမခန္ဓာ၄ပါးကာယအကြည်ကကိုယ်ဓာတ်ဟုတ်ကဲ့လားပူမှုအေးမှုကကိုယ်ဓာတ်ဟုတ်ကဲ့လားခန္ဓာဖြစ်ကြတော့ယူပိခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါင်းကိုယ်ဓာတ်လားခန္ဓာ၅ပါးသားနှစ်ယောက်လားခန္ဓာ၅ပါးမိဘနှစ်ပါးလားခန္ဓာ၅ပါးအကိုကြီးလားခန္ဓာ၅ပါးဟောခန္ဓာပဲတွေ့ပြီနော်အဲ့လိုစိတ်သေးပုံမကောင်းလားမေဖရာယူတာခန္ဓာ၅ပါးပေါ်မှာယူတာလားကိုယ်ဓာတ်လို့မြင်လို့ယူတာလားတကယ်အမြင်ခံအရှုခံကကိုယ်ဓာတ်လားခန္ဓာ၅ပါးသားနှစ်ယောက်လားခန္ဓာ၅ပါးမိဘနှစ်ပါးလားခန္ဓာ၅ပါးအကိုကြီးလားခန္ဓာ၅ပါးကဲခန္ဓာ၅ပါးလို့တွေ့သွားပြီနော်
ကဲကိုရာတတွေ့သေးရလားသားနှစ်ယောက်ကတွေ့သေးရလားမိဘနှစ်ပါးကတွေ့သေးရလားအကိုကြီးကတွေ့သေးရလားဘာဖြစ်လို့မတွေ့တာဘာကြောင့်မတွေ့တာလဲမရှိလို့မရှိဘူးဆိုတော့လုံလောက်ဘလို့ကတိတ်တိတ်ခံနေလေခန္ဓာ၅ပါးကတိတ်တိတ်မခံလားကဲသူတို့ဆိုမေဖရာအယူမပြောက်လားဟေးစဉ်းစားနော်အယူပြောက်သွားပြီကြွက်ကြလားတရားအစစ်အမှန်တွေ့တော့အယူပြောက်တာမထင်ရှားလားတရားအထုတ်လို့ယူတယ်ဆိုတာတရားမမှန်လို့ယူတာကွယ်စဉ်းစားဖို့မကောင်းလားအစစ်အမှန်တွေ့တော့အယူပြောက်တာမေဖရာကတိတ်တိတ်မခံဘူးလားအဲ့ဒါမြင်တာကိုတင်ညာဖုံးနဲ့တင်ညာသင်္ဃာရှင်းမှသင်္ဃာကိမ့်မယ်မဟောဘူးလားဟဲ့မြင်တာကခန္ဓာ၅ပါးတင်ညာကကိုယ်ဓာတသားတစ်ယောက်မလားဘူးလားစဉ်စဉ်အဲ့လိုစီသိဖို့မကောင်းလားခန္ဓာ၅ပါးတော့သိတဲ့အချိန်ကိုယ်ဓာတတွေ့သိရလားကဲမြင်တာကိုတင်ညာဖုံးတာနော်အမြင်ခံအရှုခံကလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးကိုယ်ဓာတလားခန္ဓာ၅ပါးသားနှစ်ယောက်လားခန္ဓာ၅ပါးမိဘနှစ်ပါးလားခန္ဓာ၅ပါးကဲသူထင်တာတွေတွေ့သေးရဲ့ဘာဖြစ်လို့မတွေ့တာမရှိရင်ဟိုဒါတလို့ဆွဲအောင်မလားသားလို့ဆွဲအောင်မလားမိဘလို့ဆွဲအောင်မလားအကိုကြီးလို့ဆွဲအောင်မလားအဲ့လိုလေ့လာဖို့မကောင်းလားစိတ်ပြီးတော့ကြိုးစားရုပ်ပြားကြီးဖောက်ပြန်ပြီးတော့မပြည့်လားဝေဒနာခံစားပြီးတော့မပြည့်လားတင်ညာမှတ်ပြီးတော့မပြည့်လားစေရနာစိတ်ဆော်ပြီးတော့မပြည့်ဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်လားခန္ဓာ၅ပါးဖြစ်ပြီလို့မောလားအာသစ္စာနဲ့ရှင်းတာတဲ့တရားလားရှင်းတဲ့တရားနေ့စဉ်တည်းတော့ခံရတဲ့ပုဂ္ဂိုလ်ကိုယ်တည်းရဲ့အိုနာတိလွက်ခဲ့လားအာသစ္စာနဲ့ကဲရှင်းတာတဲ့တရားနဲ့ညီတာလားရှင်းတဲ့တရားနေလားရှင်းတဲ့တရားလို့အမှန်သိတဲ့အခါသိပဲစပါ၄ပါးကိစ္စမေတ္တကနာလို့မောမလားအမှန်သိတော့လူချမ်းသာနဲ့ချမ်းသာပြမချမ်းတလုံးသွင်းမှားတယ်မပြောက်လားအမှန်သိတော့အမှားပြောက်တယ်နော်ဤနေရာရောက်ကြိုးစားအထုတ်ပါမကောင်းလားဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာတရားနာပြိတ္တက4000ကျော်အဲ့ဒီကတရားနာပြိတ္တသိစီချင်းတော့ဟေးအယူမမေဖလားဘုရားတပည့်တော်မှမယူပါဘူးဗျာတဲ့တရားနာပြိတ္တတဲ့အယူတွေတဲ့မေဖလားကပြောတာဘုန်းကြီးတော့မပြောရဲဘူးပြောက်တယ်မပြောရဲဘူးဟော4000ခွဲမနေဘူးဘုန်းကြီးတော့မပြောရဲဘူးစဉ်းစားပါမကောင်းလားအဲ့ဒါလိုမပြောနေတဲ့မြတ်စွာဘုရားကသူတို့ဝက်တာစားတာကြည့်တယ်ဝက်တာကြည့်တယ်စင်္ကတိပါမြတ်ကလေးပါပိုးဖက်ကလေးပါဟောသူတို့မှဝက်တာစားတာနေ့မှဝက်လေ14ကြားလားတပည့်တော်မှလည်းအင်ကြီးရပြီထပင်ရပြီတဲ့နင်းဖေရှိကရတယ်လေအထစ်ကြောကကြီးကပုရုမုတ်တာဘုရားလေးထက်ကပတ္တကဘာမှာဘုရားငေါ့စုပွင့်မယ်ကောက်တန်ကုန်ကောနာကတ္တပဂေါဓမမြတ်စွာဘုရားသာသနာကြက၅ပါးတိလိုက်ကြည့်တော့ထပင်မြဲစီ၅ပါးတိလိုက်ကြတော့အင်ကြီးမြဲစီလို့ကြားတော့ဘုရားတို့အင်ကြီးထပင်ရပါပြီတဲ့ကြားလားသူတို့မှရှိတဲ့စိတ်ကလေးပါညိုက်ပို့ဖက်တွေပါမီးလဲလောင်နေတယ်ရေလဲဖြစ်တယ်သခိုးလဲခိုးနေမင်းကလည်းတိတ်နေတယ်ဗျာစဉ်းစားပါမကောင်းလားတပိကဖေကရလေလို့မြတ်စွာဘုရားမေးဘူးလားဘုရုမုဒ္ဒဘုရားလေးတော့ကိုယ်တော်မြတ်စွာဘုရားတန်ဆက်က8ပါးတိလိုက်ကြည့်တော့တပိတလောက်4ကျင်ယုံစီတင့်သေးလို့ဗျာတော့8ပါးတိလိုက်သီလကလည်းတလောက်4တည်မဆောက်တည်ဘူးလားဟဲ့အဲ့တဲ့တပိကလည်းယုံတဲ့တင်နဲ့ပါတဲ့ကြားပန်းကဖေကရလဲလို့မမေးဘူးလားဘုရုမုဒ္ဒဘုရားလေးတော့ကိုယ်တော်မြတ်စွာဘုရားတန်ဆက်ပန်း3ခဲပန်းစီတော့ဗျာတိချွေးကြောင့်ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတန်ခံတရဏံဂစ္ဆာမိပန်း3ခဲပန်းနှစ်ပါတဲ့ကြားလားသူတို့မှရှိတဲ့ပန်းတွေကရေကဖြစ်စီနေတယ်မြည်နဲ့လောင်နေတဲ့တခိုးလဲခိုးနေတယ်နော်အဲ့လိုစိတ်ပေါ်မကောင်းလားဟဲ့ကဲဘယ်တော့မှအာရကြကောင်းတယ်လေကြားရလားအဲ့ဒါနဲ့ရောင်းရင်တိတ်နေလို့မနေဆေးပြီးတော့ကြိုးစားလို့မောမလားဆေးပြီးတော့ကြိုးစားသောတာပန်ကသရာဂံကအနာဂံအနာဂံယံခိစ္စမပြီးလားဟဲ့ကဲတရားအစစ်ကိုတွေ့တော့ယံခိစ္စပြီးသွားနေတော့ဒါမြတ်ကြားလားအဲ့လိုစိတ်ပေါ်မကောင်းလားဒါကြောင့်ဆွမ်းတဲ့ဆရာတော်ကြီးက၅ပေါက်မှားလို့၅ပါးမှောက်တယ်လို့မောဘူးလားရည်စီပေါက်ကကိုရာတကိုမြင်တာသားနှစ်ယောက်ကိုမြင်တာတကယ်အမြင်ခံကကိုရာတလားခန္ဓာ၅ပါးသားနှစ်ယောက်လားခန္ဓာ၅ပါးမိဘ2ပါးလားခန္ဓာ၅ပါးအကိုကြီးလားခန္ဓာ၅ပါးကဲကိုရာတလို့မြင်တာသားနှစ်ယောက်လို့မြင်တာအကိုကြီးလို့မြင်တာမိဘလို့မြင်တာစိတ်သိမကောင်းလားဟဲ့က
Era ngabama manida. Ngabam haro ngaba mokde lo mobula. Juana Drusan pele dwala moye dwala. Juana Drusan pele dwala la molo dwala. Oh ngaba mokta hi. Elo sidi bo mokong la. Elo miena ko tenya phone, jada ko tenya phone, nana ko tenya phone, sada ko tenya phone, tida tenya phone, tenya ko tenga shima, tenga deme lo mobula. Ke liya ne patthi pi ro ma lu daga chet ke ne si khai chet bong jo sa le ja ong zo. Ja la chet da. Sa je chet da sa le na. Chet da twi da la sing ne ya da twi. Sing ne ya da twi de no. Ai di sing ne ya da koသေချာလေ့လာကြည့်လင်းနဲ့ကန်ဆက်ကြည့်တွေ့ပါမလားတွေ့ပါဗျာမျက်စိကကြည့်ငါမြင်ရမှာမမြင်ပါဗျာနဲကြည့်ငါတွေ့ပါမတွေ့ပါဗျာလျှာနဲ့ကြတော့မသိနိုင်ဘူးလားသိနိုင်တယ်ကွကြားလားကဲသဘောအနေနဲ့မထင်ရှားဘူးလားဟဲ့ကဲလို့တွေ့လို့မရမျက်စိနဲ့ကြည့်လို့သဘောအနေနဲ့စားကြည့်တကလျှာနဲ့ကြတော့စိတ်နဲ့လို့မသိနိုင်ဘူးလားစိတ်နဲ့လို့သိတယ်နော်အဲ့ဒီစိတ်ဆိုတဲ့ယူပဲခန္ဓာတရားပေါ်မှာကျင့်ပေါင်းကြောအနေနဲ့စားခြင်းမို့တည့်တည့်မို့လောဘတဏှာသမုဒိယသစ္စာကြားလားဆင်းရတာယူပဲခန္ဓာတရားပေါ်ကျက်သားဝိသားအနေနဲ့စားခြင်းမို့နှစ်သိမို့ဆွဲလန်းမှုကလောဘတဏှာသမုဒိယသစ္စာသမုဒိယသစ္စာအကြောင်းရှိတော့အကျိုးခန္ဓာမရတော့ခန္ဓာရဩနာတင်လွက်ခဲ့တာဟာသစ္စာလေသမုဒိယဒုက္ခလို့မောဘူးလားအဲ့ဒါနှလုံးသွင်းမှားတာကွယ်နော်စီစီပုံပေါကောင်းလားဆေးရတာယူပဲခန္ဓာတရားဤဖြစ်ချင်းပြစ်ချင်းကဘာသစ္စာလဲဒုက္ခသစ္စာလို့ပိုင်းခြားလို့သိတာကသမုဒိယသစ္စာသိတာနဲ့နောက်ခန္ဓာမလားကဲစာရင်းနဲ့သစ္စာလေးပါးတစုံကွက်ကြားလားအခုလူတွေကထိုင်တာတစ်ခုထဲပါလားလုတ်တာစာရင်းနဲ့အလုံးလုံးပါလားလို့မျက်စိနာနာလျာကိုယ်စိတ်မဟောဘူးလားစားလာတော့မလို့ကောင်းပြီကြားလားပြင်းကိုဟောခွက်ကိုကြည့်လိုက်တဲခွက်ကိုကြည့်လိုက်ကြည့်တော့တာစဉ်းစားပါမကောင်းလားကျဲစားတဲ့ကလည်းမလို့ကောင်းဘူးလားထိုင်တဲ့ကမလို့ကောင်းဘူးလားစဉ်းစားထိတိမိမဲ့သဘောပေါက်6လွာရခွဲအဲ့လိုလေ့လာဖို့မကောင်းဘူးလားကဲ6လွာရလွတ်လို့တရားရှာပြရှိသေးရဲ့လားတခြားရှိသေးရဲ့လားရှိဘူးကွရုပ်နှစ်ခုတိုက်တဲ့ပေါ်တဲ့စိတ်လေးကိုမြင်အောင်ကြည့်နှစ်ခုတိုက်တော့မြင်တဲ့စိတ်မပေါ်လားအဲ့ဒါအရှိတရားလားအဖြစ်တရားလားအဖြစ်တရားအရှိတရားမဟုတ်အဖြစ်တရားအဖြစ်တရားအဖြစ်တရားဒီတော့ဘာများအကျိုးရှိတယ်လဲစိတ်ပေါ်မကောင်းလားစိတ်ရှိတယ်လို့မယူကြဘူးလားသိတဲ့စိတ်လေးရှိတယ်လို့မယူဘူးလားသိတဲ့စိတ်ရှိတယ်လို့ယူရတာနော်သိတဲ့စိတ်ကရှိတာမဟုတ်ဘူးကြွက်ကြလားရုပ်နှစ်ခုတိုက်မှာပေါ်တာဟောညာဖြစ်လက်ထဲမှာအတန်ရှာကြည့်တွေ့ပါမလားဘယ်ဖြစ်လက်ထဲမှာရှာကြည့်တွေ့ပါမလားရုပ်နှစ်ခုတိုက်တော့အတန်မပေါ်လားအဲနှစ်ခုတိုက်မှာပေါ်တာနော်ဤပမာဏကဲ့သို့မျက်စိအချက်ယူပေါင်းဆက်တော့မြင်တဲ့စိတ်လေးမပေါ်လားငကူရှိနေတာဟုတ်ကဲ့လားအဲ့တော့အဖြစ်တရားသိတဲ့စိတ်လေးကအဖြစ်တရားသို့တော့ခန္ဓာကိုမှမပုတ်အောင်မသုံးစောင့်ရှောက်နေတာဘဝင်စိတ်တော့မရှိပြီဘူးလားအဲ့ဒါသိတဲ့တရားဟုတ်ကဲ့လားကဲလူတယောက်ကအိပ်ပျော်နေတဲ့လူကိုဓာတ်နဲ့ခုတ်တက်မလို့လာမယ်ကဲခုတ်တဲ့တဲ့လူကသိမသွားဘူးလားသိတဲ့စိတ်ကရှိထားပြောမှာကွယ်သိတဲ့စိတ်ကငါမခုတ်နဲ့ပြောမှာပေါ့ထွေးပြေးမှာပေါ့သိတဲ့စိတ်ရှိရဲ့လားအိပ်ပျော်တဲ့စိတ်ကြားလားဘဝင်စိတ်သိတဲ့စိတ်ဟုတ်ကဲ့လားအဲ့ဒါကောမလားအဖြစ်တရားသိပေါ့အဖြစ်တရားသိတော့ဘာကျေးဇူးရှိလဲအသိရှိတယ်လို့ယုံမလားလိပ်ပြာရှိတယ်လို့ယုံမလားလူရှိတယ်နဲ့ရှိတယ်လို့ယုံမလားကဲအဲ့လိုဆိုတော့အဖြစ်တရားသိတော့လူဆွေတိတိနဲ့ဆွေတိတိအသိလိပ်ပြာရှိတဲ့အယူတွေမပြောက်လားအဲ့လိုဇိပုတ်လို့တယ်နော်ကဲဖြစ်ပြီးမပြည့်လားအပြည့်ကိုသိတော့ခိုင်တယ်မြဲတယ်လို့ယုံမလားတသရာဒိဋ္ဌိမပြုတ်လားနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ယုံမလားအစားထိုးတဲ့ဘဝပြည့်တယ်ဥစ္စေရအယူမပြုတ်လားခန္ဓာ၅ပါးခန္ဓာကသက်္ကာဒိဋ္ဌိမပြုတ်လားဟဲ့တသရာဥစ္စေရသက်္ကာပြုတ်ပြီကြားလားဤညာရောက်ကြိုးစားအထုတ်ကြလားကြားဘူးမှနာဝတရားရတယ်ကွမြတ်စွာဘုရားဟောတာလူတွေကမစင်စားနေတီသောဝိယမြေဖြန့်စီလို့မြေဖြန့်ရက်တယ်လို့ရှိသေးရလား
တော်တုံတင်ရှိတာနော်အခုလည်းဖြစ်တဖြုတ်တော့ဖြစ်ပြနေတာတောင်းလေဒီဆရာတော်ကြီးကပရမတ်ကိုနေ့စဉ်မြင်နဲ့မတွေ့ကြနေ့စဉ်မြင်နဲ့မတွေ့တယ်နေ့စဉ်တွေ့လို့မသိကြတဲ့ကြားရအခုမိမိကလဲသွားတယ်ဒူးနာတယ်နာတော့ကွာနာရတာကဲသူတွေငါတယ်လားဝေဒနာဒုက္ခဝေဒနာကိုမှာပေါ်သည်ဟောမဟောဒုက္ခသစ္စာလားဒုက္ခဝေဒနာဒုက္ခသစ္စာမဟုတ်ဘူးဒုက္ခဝေဒနာကဲဒီသောပဲနင်းလဲနှိမ့်လဲပြုလဲအကျိုးလေးပြည့်သွားတော့နိုင်ဝဲတော့ကြတော့တက်တာမသွားဘူးလားဒုက္ခဝေဒနာကိုမှာပေါ်သည်မောဘူးလားအဲ့ဒါအမြဲတမ်းဖြစ်တယ်လားဆေခတခါလားအဲ့ဒီလိုတာနာလို့တာမိမယ်သစ္စာတိလို့တာသောတာပန်တိမဆုံးရှင်းဝလူတွေအကုန်ကြည့်ကြကောင်းတယ်ရှင်းဝတဏ္ဍာကြီးကြားလားဟဲ့အဲ့လိုလေ့လာဖို့မကောင်းလားဖြစ်ပြဘာသစ္စာလဲကဲချမ်းသာတာပါရဲ့လားအခုဟိုဆေးလင်းတော့ပျောက်သွားပါတကားကွယ်ကဲဟောကပြင်းလို့ပြုလို့ရရဲ့လားရှင်းတာမှန်မနေဘူးလားအဲ့ဒါကိုသိဖို့လိုတာဗျအဲ့ဒါသိဖို့လိုတာပြီးမှပဲနေတာဤညာရောက်ကြိုးစားအထောက်ကြနာရီကစီးသွားပြီကွယ်ကြားလားနော်ကဲခိစေခန္ဓာကဖြစ်ပြဘာသစ္စာလဲသိတာကနောက်ခန္ဓာမလားသစ္စာတော့အကွက်ဖဏကွက်ရှိတဝိလည်းဖဏပါငါးလေးလီဤရှိသွေကိုဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပါအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုကုစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဟိုပါအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဓမ္မတရားတော်မြတ်ကိုကုစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဟိုပါအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ခံတန်ဃာတော်အရှင်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလုပ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဓိဋ္ဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုံနံတရားတို့၏မဖြစ်ဝေးစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ပြည်သူရှင်တို့အား၎င်းအနာမတကကန္တရာမှစ၍တော်ဆက်ခဲ့ဘူးသောမိခင်ဖခင်ပြည်သူရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဤမာတံပရိသနိစ္စတရားနာစီဝေတုချွာရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းရေမြေတနည်းပြည့်ရှင်မင်းတို့အား၎င်းရေတနည်း
Yama Mino Alagong Cô Dông Nè In Dông Nè Chong Dông Nè Dhamma Yung Dông Nè Bông Dô Nè Yuk Dô Nè Agat Dô Nè Cho Dông Nè Trong Dông Nè Yua Dông Nè Nhu Dông Nè Tadra Do Dông Nè Sadu Loka Bala Nè Mê Nhi Ma Sa Yue Tông Sát Bồ Chiến Lý Gia Công Tô Quê Ni Tu Khi Ta Đô Khi Ta Tát Đoa Apong Nô A Bà Di Ya Ma Amnya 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 Bì Vê Bà Gong Y Amnya Ya Ya Di Phie Yue Ô Sinh Nạp Phia Chán Ma Chán Ta Lô In San Đa Tà Long Tòa Đi Y Hòa Gia Y Lê Yu Rao Gong Tia Chô Gia Hòa Mia Á Thô Nèng Luê Gia Đi Phie Sê Yu Rao Ila